င်ဆိုင်ကြဆိုစစ်ပင်လေးတွေဆိုင်ကြမယ်ဒုက္ခပါလေးလာဖို့ကွယ်စစ်ပင်ဆိုင်ပါဒုက္ခပါတာယာလာပါဆိုင်များများစစ်ပင်ဆိုင်ကြဆိုစစ်ပင်လေးတွေဆိုင်ကြမယ်ဒုက္ခပါလေးလာဖို့ကွယ်စစ်ပင်ဆိုင်ပါဒုက္ခပါတာယာလာပါဆိုင်များများစစ်ပင်ဆိုင်ကြဆိုစစ်ပင်လေးတွေဆိုင်ကြမယ်ဒုက္ခပါလေးလာဖို့ကွယ်စစ်ပင်ဆိုင်ပါဒုက္ခပါတာယာလာပါဆိုင်များ